အားလုံးပဲမင်္ဂလာညနေခင်ပါတန်လွင်ခက်သတင်းဌာနရဲ့စက်တင်ဘာလ9ရက်နေ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီသတင်းစီစဉ်ကို YouTube Channel ကနေလည်းတင်ဆက်ပေးနေပါတယ်ကျမနန်းစုပန်ခန့်ပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်သူခုခံတွန်းလှန်မှုစတင်ခဲ့တဲ့တနေ့အတွင်းစစ်ကောင်စီတပ်ဖွဲ့ဝင်1000ကျော်တေဆုံးပြီးဒဏ်ရာရရှိသူ9000ကျော်ရှိပါတယ်ညမတီမြို့တောင်ပဲစုပ်စည်းမြိုင် DKBA စစ်ဌာနချုပ်မှရှိတဲ့ DKBA စစ်ဦးစီးချုပ်ရဲ့နေအိမ်ပြစ်ခတ်တိုက်ခိုက်ခံလိုက်ရပါတယ်ထိခိနေစကဲဆက်သွယ်ထားတဲ့ကာလန်ပိုင်းနဲ့တဝဲအရှိကာလန်မအကြီးကိုတလားတိတိဖြတ်တန်းသွားလာခွင့်ကန့်သတ်ထားပါတယ်ရန်ကုန်တိုင်းတာမွေမြို့နယ်ကြားကွက်တိရက်ကွက်မှာအစရင်စစ်ဆေးပြီးပြည်သူ50ကျော်ကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်ထိုင်းနိုင်ငံမြို့တော်ဘန်ကောက်မှာရေကြီးရေရှမ်းတာတွေဖြစ်ပြီးစာတင်ကြောင်းတွေကိုယာယီပိတ်လိုက်ရပါတယ်ပြည်သူခုခံတွန်းလှန်မှုစတင်ခဲ့တဲ့တနေ့အတွင်းစစ်ကောင်စီတပ်ဖွဲ့ဝင်1000ကျော်တေဆုံးပြီးဒဏ်ရာရရှိသူ9000ကျော်ရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကပြောပါတယ်ဒီနေ့မှာကြားရောက်တဲ့ပြည်သူခုခံတော်လှန်စစ်ကြီးညာချင်းတနည်းပြည့်အထိုင်မှနိုင်ငံတော်အခြေပြမိန့်ခွန်းပြောကြားတဲ့အချိန်မှာယာယီသမ္မတကထက်သွင်းပြောဆိုခဲ့တာဖြစ်ပါတယ်ဒါအပြင်စစ်ကောင်စီစိုးမိုးအုပ်ချုပ်နိုင်တဲ့တိုင်းပြည်နယ်နမိတ်အကျယ်ဝန်းဟာထက်ဝက်တော်မရှိတော့ဘူးလို့ပြောပါတယ်။တနစ်တာကာလအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေတည်ဆောက်ခဲ့သလိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF နဲ့မဟာမိတ်တိုင်းသားလက်နက်ကိုင်သူရဲကောင်းရဲဘော်1500ကျော်တည်ဆောက်ခဲ့တယ်လို့အထေပြမိတ်ခွန်းမှထက်သွင်းပြောဆိုခဲ့ပါတယ်။လာမယ့်နှစ်အတွင်းလူထုတော်လှန်ရေးကိုအရှိန်ဟုန်မြင့်တင်ပြီးစိုးမိုးထိတ်ချုပ်နယ်မြေတွေပေါ်လာအောင်ကြိုးပမ်းဆောင်ရွက်သွားမယ်လို့လည်းNUG ယာယီသမတထက်သွင်းပြောဆိုခဲ့ပါတယ်ကရင်ပြည်နယ်မြဝတီမြို့တောင်ပဲစုပ်စည်းမြိုင်စစ်ဌာနချုပ်မှရှိတဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA စစ်ဦးစီးချုပ်ရဲ့နေအိမ်ပြစ်ခတ်တိုက်ခိုက်ခံလိုက်ရပါတယ်စက်တင်ဘာ6ရက်ည12နာရီလောက်က KNLA ပူပေါင်းတပ်ဖွဲ့က81မမလောင်ချာနဲ့ပြစ်ခတ်ခဲ့လို့အိမ်အနှဲငယ်ထိခိုက်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဝော်လီမြိုင်ဘက်မှာတစ်ဘောဘိုးဘက်ကိုကျူးကျော်လာတဲ့စစ်ကောင်စီတပ်ဖွဲ့တမတ်လေးလေးလက်အောက်ခံတပ်ရင်းတပ်ဖွဲ့တွေကိုခြေမုံဖို့ကြိုကပစ်ခတ်ရင် DKBA စစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးစောစတီရဲ့နေအိမ်ထိမှန်သွားတာဖြစ်တယ်လို့ KNLA ပူပေါင်းတပ်ဖွဲ့ဝင်တွေကပြောပါတယ်စစ်ကောင်စီတပ်ကစုံစည်းမြိုင်ရွာအတွင်းမှာဒေသခံတွေကိုဒိုင်းတပ်ဖွဲ့အကာအကွယ်ယူထားပြီးပြည်သူတွေရဲ့နေအိမ်တွေနဲ့ဖះအကြောင်းတွေမှာအခြေချထားတယ်လို့ထွက်ပြေးလာတဲ့စစ်ဘေးရှောင်တွေကပြောပါတယ်။ KNLA ပူပေါင်းတပ်နဲ့စစ်ကောင်စီတပ်နှစ်ဖက်တပ်ဖွဲ့တွေဟာခိုက်ခွန်နေရအကွာအဝေးမှာသာတည်ရှိနေပြီးနှစ်ဖက်စစ်ရေးတင်းမာနေပါတယ်။တနင်္သာရီတိုင်းတဝဲမြို့နယ်ထိုင်းနယ်စပ်မြန်မာဘက်ခြမ်းထိခိနယ်စပ်ကိတ်ဆက်သွဲထားတဲ့ကားလမ်းပိုင်းနဲ့တဝဲအရှိတော်နယ်ကားလမ်းမကြီးကိုတလားတိတိဖြတ်တန်းသွားလာခြင်းမပြုဖို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကထုတ်ပြန်ထားပါတယ်။စက်တင်ဘာ6ရက်ကနေအောက်တိုဘာ5ရက်အထိတလားအတွင်းညဘက်တွေမှာဖြတ်တန်းသွားလာတာမလုပ်ကြဖို့တဝဲခရိုင်ပြည်သူ့ကာကွယ်ရေးတပ်ဦးနဲ့ကော်တူးလေတပ်မတော်စာကစောတပ်မဟာတပ်ရင်းနေတို့ကပူးတွဲထုတ်ပြန်ထားတာပါ။အဲ့ဒီကားလမ်းမတွေနဲ့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်တွေနဲ့ထိတွေ့တိုက်ပွဲတွေဖြစ်နေပြီးစိတ်ကြောင်ထိုကင်းပုတ်တွေချလာတာကြောင့်ညနေ6နာရီကနေမနေ့6နာရီအတွင်းဖြတ်တန်းသွားလာတာတွေမလုပ်ဖို့ကိုလည်းတားမြစ်ထားပါတယ်။ခရီးသွားတွေအနေနဲ့ထုတ်ပြန်ချက်ကိုမလိုက်နာတာလှုပ်ချုပ်ရေးအရာစစ်ဆေးတာတွေကိုမလိုက်နာမှုမရှိဘဲမတင်ကဖွဲရာတွေတွေ့ရင်ရှင်းလင်းပြစ်ခတ်ဆောင်ရွက်မှာဖြစ်တယ်လို့လည်းဆိုပါတယ်။တဝဲထိခိကလမ်းမကိုပြီးခဲ့တဲ့ဇူလိုင်5ရက်ကနေ17ရက်နေ့အထိလဲတပတ်တိတိဖြတ်တန်းသွားလာခွင့်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကကန့်သတ်ထုတ်ပြန်ခဲ့ပါတယ်။ကျန်းကုန်တိုင်းတာမွေမြို့နယ်ကြားကွက်တိရက်ွယ်မန့်ခင်လမ်းမှာမနှင်းညပိုင်းက
စစ်ကောင်စီတပ်နဲ့လက်အောက်ခံအဖွဲ့အစည်းပူးပေါင်းအဖွဲ့ကအစရင်စစ်ဆေးပြီးပြည်သူ50ကျော်ကိုဖမ်းဆီးခဲ့တယ်လို့ရက်ွက်နေသူတွေကပြောပါတယ်စစ်ကရဲကနဲ့အချုပ်ကားတွေရောက်လာပြီးရက်ွက်အုပ်ချုပ်ရေးမှုအပါအဝင်အင်အားအများအပြားနဲ့အစရင်စစ်ဆေးခဲ့တာလို့ကြားကွက်တိမှနေထိုင်သူတူဦးကပြောပါတယ်အစရင်မတိုင်ထားပေမဲ့စစ်ကောင်စီအရာရှိကိုပတ်စံပေးတဲ့သူတွေကိုတော့မဖမ်းပဲထားခဲ့တယ်လို့ကြားကွက်တိရက်ွက်နေထိုင်သူတွေကဆိုပါတယ်တာမွေမြို့နယ်မှာမနေ့ညကကြားကွက်တိရက်ွက်အပါအဝင်အခြားရက်ွက်အချို့ကိုလည်းစစ်ကောင်စီကအစရင်စစ်ဆေးခဲ့တယ်လို့မြို့ခံတွေကပြောပါတယ်အရင်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိနေတဲ့ဆိုတဲ့တန်တရားနဲ့စစ်ဆေးတာတွေရှိပေမဲ့အခုနောက်ပိုင်းမှာတော့ငွေကြေးရလိုမှုနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအစရင်စစ်ဆေးတာတွေလှုပ်ဆောင်တာလို့မြို့ခံတွေကပြောပါတယ်ထိုင်းနိုင်ငံမြို့တော်ဘန်ကောက်မှာစက်တင်ဘာ6ရက်နေ့ကမိုးအဆက်မပြရွာသွန်းပြီးတဲ့နောက်ဒီနေ့မနေ့မှာရေကြီးရေလျှံတာတွေဖြစ်ပြီးစာတင်ကြောင်းတွေလည်းပိတ်လိုက်ရပါတယ်ကျလူကျက်နယ်မြေကစစ်ဆက်တက္ကသိုလ်လေ့ကျင့်ရေးကျောင်းပညာရေးသူတေသနဖွံ့ဖြိုးရေးကျောင်းအပါအဝင်ရန်စစ်နယ်မြေကနခွန်ရန်စစ်ကျောင်းနဲ့ကလေးသူငယ်ဖွံ့ဖြိုးရေးကျောင်းတွေပိတ်လိုက်ရတာပါကျောင်းသွားကျောင်းပြန်လမ်းတစ်လျှောက်နဲ့ကျောင်းရုပ်ခန်းစာသင်ကျောင်းတွေထဲရေဝင်လာကြောင်းအရေးပေါ်ကြေညာပြီးကျောင်းပိတ်လိုက်ရတာလို့ထိုင်း PBS သတင်းမှဖော်ပြပါတယ်နခွန်ရန်စစ်ကျောင်းမှာဆိုရင်ကျောင်းစာသင်ခန်းထဲရေဝင်နေလို့တန့်ရှင်ရေးလုပ်ဖို့အတွက်ပါစက်တင်ဘာ17ရက်အထိပိတ်လိုက်ပြီးစက်တင်ဘာ12ရက်မှာကျောင်းပြန်ဖွင့်မယ်လို့ကြေညာထားပါတယ်။ထိုင်းမိုးလေဝသသတင်းဌာနကတော့ဘန်ကောက်အပါအဝင်ထိုင်းမြောက်ပိုင်းအရှေ့မြောက်ပိုင်းတောင်ပိုင်းအလယ်ပိုင်းဒေသခရိုင်ပေါင်း59ခရိုင်မှာစက်တင်ဘာ9ရက်နေ့အထိမိုးရွာသွန်းပြီးရေကြီးရေလျှောင်မှုတွေဖြစ်နိုင်တယ်လို့ဒီနေ့မနေ့ပိုင်းမှာထုတ်ပြန်ထားပါတယ်။တန်လွင်ခက်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းပြန်ရတဲ့အမျိုးမျိုးမှအမြန်ဆုံးလို့မြောင်းနိုင်ကြပါစေရှင်။